ဒီပြီးခဲ့တဲ့အစင်းကစားတင်းတော့ကလည်းကျွန်တော်တို့ကပြောတယ်။ဒီဟာကတကယ်တမ်းဆိုရင်ဥပဒေရဆိုတော့ဒီတင်းတဲ့ဥပဒေစာသားကိုဆွေးနွေးရမှာပေါ့။ဒီလိုမဆွေးနွေးဘဲနဲ့လေးစံငါးဦးတည်းထဲမယ်ဆိုပြီးအစင်းကစားတင်းလာတယ်။ဒါကိုကျွန်တော်တို့ကကန့်ကွက်ခဲ့တယ်။ကျွန်တော်ပြီးတော့ဒီအစင်းကစားပတ်သက်လို့လည်းဒါအလုံးပေါ့ဝိုင်းဆွေးနွေးကြလာလေအလုံးကြားပြီးဖြစ်မှာပေါ့နော်။အဲ့တော
me so no democracy democracy so pi lo democracy ya na le ya khe ku a twa ni de democracy bon na na le ya khe de democracy bon na le do cha hop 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 hop